ကကားအတွက်ဒီပြင်ဆင်ရလဲတော့ကြာလို့ကြာတယ်ဘယ်လောက်ထိကြိုတင်ပြင်ဆင်ရလဲအများကြီးကြိုတင်ပြင်ဆင်ရတာပေါ့ညီမတို့အရင်လဲဒီကြိုတင်ပြင်ဆင်တဲ့ကာလမှာအရင်လဲဖီးအားတွေလည်းအရင်များတယ်အရင်လဲပင်ပန်းတယ်ညီမတို့ဒီအကားတိုက်ကြရေဆိုလို့ရှိရင်မလက်၃နိုင်၄နိုင်လောက်မပေးရနေလည်းရှိရပေါ့နော်ပြီးတော့အရန်ဒီကတော့ကိုမလုံးနိုင်ပါကြောက်တဲ့စိတ်ကပိုပင်နာပိုပင်မန်းတာပေါ့ဟုတ်ပါဘူးဂရိုက်တာလေးကြတော့ဒီဂရိုက်တာလေးတွေ့ရပါအဲဒီကားထဲမှာ AI ဂရိုက်တာကတော့ဒီ dancer ကောက်ပါလေးပေါ့ဟုတ်ပါပါဆွေးရတော့ပြောရအောင်ဟုတ်ပြင်စင်နာကတော့အများကြီးပြင်စင်ရဘရုဆိုဆိုးဝဲပုံစံအရင်ကအေးအေးလေးဆိုဒီကားမှာကြတော့အဲ့တိုင်မဟုတ်ဘူးကာရက်တာကွဲရဆိုဆိုစပင်းနေလဲညှက်လိုက်တယ်အရောင်နေလဲဒီကားတော့ဆိုးလိုက်တယ်ပြီးတော့အကရီဆိုလဲခုနညီမလေးပြောတဲ့အတိုင်းပဲအကြာကြီးပဲတိုက်ရတယ်၄နာရီလောက်မှပြီးရဟုတ်ဟုတ်ကဲ့ပါဒီကားအတွက်ကိုယ်တစားကိုဒူရာလောကကြောင်းထားဟုတ်ကဲ့တော့ဘလူးဂမ်လဲစပင်းညှက်ဖို့ဆိုတာလုံးဝအစီအစဉ်မရှိဘူးငယ်နေစပင်းရှိပဲထားလာဆိုတော့လေဒါပေမဲ့ဒီကားမှာလုံးဝကိုကွဲကျင်တဲ့အတွက်ကဲဖြစ်စင်လဲဖြစ်တော့ကိုကားကောင်းမှုကရေးကြည့်ရဆိုစိတ်နဲ့စပင်းညှက်ချလိုက်တာပါဟုတ်တော့ပါဒီမှာညှက်ကြတော့ဇလန်ရကြဒီကားကဘလို့ချိတ်ထားလဲဒီမှာပဲလားမဟုတ်ဘူးလုံးဝမတည့်တယ်ဟောတောင်းလိုက်တာလုံးဝကြီးမြတ်တဲ့ပုံစံပေါ့နော်အဲ့လိုဖြစ်နေရဟုတ်ဟုတ်ကဲ့ပါအဲ့ကြတော့ဒီအမားနဲ့ကြတော့ခုဒီကားအတွက်တော့ညဒီမှာညဘလို့ကောင်းလို့ပတ်တယ်ကားလဲဒီတိကကတော့သူ့ character နဲ့ AI character เนี่ยကွဲကွဲပြားတယ်ပေါ့နော်ပြီးတော့ဟို तू อ่ะအဲ့လိုမျိုး character မျိုးမလုပ်ဘူး AI ကျတော့ဒီလိုမျိုး character ကျတော့ AI နေရတဲ့ live မှာ lifetime နဲ့တိတ်မကွာဘူးပေါ့နော်ဆိုတော့အဲ့လိုနှစ်ယောက်လုံးမြင်နေကြပုံစံလေးတွေနဲ့တော့ကွဲထွက်မှာပါဟုတ်ဟုတ်ကဲ့ပါအခါကျတော့ speed test ကိုကြည့်ခဏပါဘလို့အကားရတော့အမျိုးစားတော့လို့ဆုံတော့မဆုံပါဘူးဆုံတော့ပါဟုတ်ကဲ့ပါကားကြီးလည်းဖြစ်တယ်ဒါဒီမှာအကားကြီးလည်းဖြစ်တယ်တကယ်လည်းအားဖြစ်တယ်ဘလို့ခက်ခဲလို့တွေ့နိုင်တယ်ခင်ဗျာဘလို့ပြောရမလဲဒါစိုးတို့ဒီမှာဆိုလို့ရှိရင်အကကားဆိုတာမရှိတလောက်ရှားရတယ်ပေါ့နော်အိတ်ကြားတွေကမှစိုးတို့တွေဒီကားကိုရိုက်မယ်ဆိုတဲ့အတွက်ဟိုဆုံးဖြတ်ချက်တော့ဟိုအများကြီးစဉ်းစားရတာပေါ့နော်ဟိုပရိသတ်တွေခြိုက်နေတတ်ပါမလားဒါပေမဲ့လည်းဟိုအကုန်လုံးကတကယ်ဟို team ကောင်းကောင်းနဲ့တကယ် driver တွေကရောပံ့ပိုးပေးတဲ့သူတွေကအရင်ကောင်းတဲ့အတွက်ဒီကားဟိုအကောင်းဆုံးကားလည်းဖြစ်လာမှာပေါ့နော်ကြော်ပါညီမတို့တော့တက်ဘလောက်ပါလဲနည်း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 ဒါမှသူအကြီးနဲ့ပို့တူရနော်ကျန်ကျန်ဒေါ်ဆာလာနော်ဟာဟာအားဆိုးဆိုးတော့ပိတ်တက်နေပါလေဒေါ်ဆာကလည်းပြောလို့ရအောင်ဟုတ်ကဲ့ဟာဒီ A ဆိုတဲ့ရုပ်ရှင်စကားလေးอ่ะဗောနော်တကယ်တမ်းဒီ team တစ်ခုလုံးကတယောက်ချင်းစီတယောက်ချင်းစီကစ조사ထားကြပါတယ်လို့အဲ့조사ထားတဲ့ရလက်ကလည်းပရိသတ်တွေကြည့်ရတာတကယ်ဟိုတန်မှာပါဗောနော်အဲ့တော့ဒီကားလေးယုံတင်ငယ်အားပေးကြပါဦးနော်ဟုတ်ဟုတ်ကဲ့ရှင်ဒီကားမှာသို့တကားမှမမြင်ဘူးတဲ့ပုံစံနဲ့တရုပ်ဆောင်ပါပါအဲ့ကြောင့်လို့ရှင်လည်းအိမ်ရလို့ပဲသို့ချစ်ပေးပါအားပေးပါလို့ပြောချင်ပါတယ်ဟုတ်ပါတေးစုပါတေးစုပါရှင်